ဒီဖြစ်နေတဲ့ထောက်စုပ်မှုတွေပတ်သက်ပြီးတော့ဗောနော်ဟောကိုတို့ကြားသိတာမျိုးရှိလားနောက်ဒီလိုမျိုးစုပ်မှုတွေကြောင်းဗောနော်ဘလို့တရားဥပဒေစုံမှုထိခိုက်နိုင်မှုတွေရှိလို့သုံးသပ်လဲခင်ဗျာအဲကျွန်တော်တို့တည်တလောက်ကတော့ဒါကဒီလွတ်တဲ့ပုံမှာမျှတမှုမရှိဘူးလို့တို့အကျဉ်းသားတွေဘက်ကခံစားရတာအကျဉ်းပြည်ထောင်ရှိလို့နိုင်ငံတော်ကချတယ်ဆိုပေမဲ့လို့ဒီအများစုကကျွန်တော်တို့ထောက်နေမှာတည်ရတဲ့လောက်က60ရာခိုင်နှုန်း90ရာခိုင်နှုန်းလောက်ကမူရေးစေဝါမှုတွေများတယ်ပေါ့အဲ့တော့အဲ့ဒီပုံမှာလွတ်တဲ့ဟာပုံမှာမတရားတဲ့တို့ခံစားရတဲ့အခါကျတော့တို့ကဒီပြဿနာတွေတက်တာပေါ့နိုင်ငံမှာလေ့လာကြည့်မယ်ဆိုရင်ပြန်လွတ်တယ်ဆိုတဲ့နေရာမှာတို့ကအချက်လက်တွေကိုအခြေခံပြီးလွတ်တယ်ထောင်ထဲမှာကောင်းမှုစွာနေထိုင်တာတို့အတတ်ပညာတစ်ခုကိုသင်တာတို့တို့ကအကျဉ်းသားချင်းချင်းမှာဒီဟိုတယောက်ကိုတယောက်ပြန်အားပေးတာတို့အဲ့လိုပုံစံမျိုးလုပ်တဲ့အပြုမှုကောင်းတဲ့အကျဉ်းသားတွေကိုတို့ကမှတ်တမ်းလုပ်ထားပြီးတော့ပြန်ပြီးတော့အဲ့လွတ်တာမျိုးတွေရှိတယ်ပေါ့နောက်တစ်ခါလူမှုရေးစာနာထောက်ထားမှုပေါ့အပြင်မှာကလေးကြံခဲ့တယ်ပေါ့နော်လူများနှစ်ယောက်လုံးကထောင်ထဲမှာချီနေတယ်ကလေးကြံခဲ့အဲ့ဒီပုံမှာမူတည်ပြီးတော့လွတ်တယ်ပေါ့အခုဒီဘလို့လွတ်လဲလူချင်းချမ်းသာကိုပြေးလဲဆိုတော့မတိရတဲ့ခါကျတော့အကျဉ်းသားတွေဘက်ကဒါသူတို့မကျေနပ်ဘူးဖြစ်ကြတယ်လို့ပဲကျွန်တော်တို့ယူဆပါတယ်အော်ဒီကိစ္စမှာတာဝန်ဘယ်သူရှိလို့ထင်လဲဘယ်လိုထင်တယ်လို့ထင်လဲအဲဘယ်လိုလဲဆိုတော့အဲ့ဒါတော့ဒီသူတို့နိုင်ငံတကာတွေမှာလည်းအချင်းဦးစီးဌာနမှာရှိတဲ့ဝန်ထမ်းတွေကနေပြီးတော့သူတို့ကပုံမှန် report တွေရေးတယ်အဲ့ဒါတွေကိုမကျေနပ်ရင်လည်းဒီအချင်းသားတွေကိုယ်တိုင်သူတို့ချင်မှာလူခွင့်ရအပြည့်အဝရှိတယ်အချင်းသားတွေကိုယ်တိုင်ပြန်ပြီးတော့ဟိုစောရကတက်လို့ရတယ်ပေါ့နော်သူတို့ကဘာကြောင့်ဒီလိုဟာတွေရေးလဲပုံမှန်အဖြစ်ဆိုလို့ရှိရင်တို့အချင်းထောင်တွေမှာအရင်တော့လည်းကျင့်သုံးတာရှိပါတယ်ဟိုကောင်းကောင်းမွန်နေမယ်ဆိုလို့ရှိရင်လေးပုံတစ်ပုံဟိုคอมพิวเตอร์ป่ะ4บอร์ดบอร์ดโชว์ပြီးတော့คอมพิวเตอร์ป่ะအခုကဖြစ်တင်တာကတော့နှစ်ကြီးသမားတွေပေါ့နှစ်ကြီးသမားဆိုနှစ်20 30 40အဲ့လိုကြားတဲ့လူတွေကိုလည်းငါးနှစ်တန်ဒီ10နှစ်တန်ဒီရှော့ပြီးတော့အားလုံးပေါ်မှာဟို General Amnesty ပေါ့အထူးထူးလူငင်းချမ်းသာကုန်ပေးလိုက်မယ်ဆိုရင်တော့ဒီပြဿနာအတော်လေးငြိမ်းတော့အထူးထူးလူငင်းချမ်းသာကုန်တော့အားလုံးလွတ်ပေးဖို့ပြောတာပေါ့ဟိုအပြစ်ဒဏ်တွေကိုအတိုင်းအတာတစ်ခုဒီအရင်တော့ရတဲ့အစိုးရလက်ထက်တွေမှာလည်းအဆင်စင်ကျင့်သုံးခဲ့တယ်ပေါ့ဗျ။ဟိုမှာတည်တံကြတဲ့လူကတသက်တချုံပေါ့တည်တံကြလူက20 20ကြတဲ့လူက10နှစ်အဲ့လိုမျိုးရှော့ချရမယ်ဆိုလို့ရှိရင်တော့အဲအကုန်လုံးအတွက်အဲပုံပြီးတော့အဆင်ပြေမယ်လို့ထင်ပါတယ်ပြီးတော့မြန်မာနိုင်ငံတရားစီရင်စနစ်ကလို့မတရားခံရတဲ့ဟာတွေကအရမ်းများတယ်ဒီဘက်မှာတရားစီရင်တရားရုံးကချလိုက်တာပဲဆိုပြီးတော့အဲတစ်ဖက်တည်းကြီးအဲ့လိုယူထားလို့ရအောင်အထူးသဖြင့်မွေးစုကမှုတွေကအဲ့ဒိတ်ရှင်းလင်းကျွန်တော်တို့ကိုယ်တိုင်လိုက်ပါဆောင်ရအောင်ပြီးတော့ရှင်းလင်းမှုမရှိဘူးနောက်တက်တည်မဟုတ်တဲ့လူတွေကထောင်ထဲကိုကြာသွားကြတယ်တော်တော်လေးများတယ်အဲ့လိုဟာမျိုးပြီးတော့နောက်တစ်ခါဒီတက်တည်ကိုလည်းတက်ဆိုင်ရာရဲတပ်ဖွဲ့တွေတရားရုံးနေရာနေပြီးတော့ရှင်းနှောင်းပါပြီးတော့လူတွေမှာရှေ့နေတယ်မလိုက်နိုင်မယ်နဲ့သူတို့ရဲ့ပြစ်မှုတွေကိုဟလာတက်တည်ထုတ်တဲ့အခါမှာတက်တည်တွေကိုလုံးကြံဖန်တီးပြီးတော့ထဲ့တာမျိုးတွေအဆင့်တီတောင်ရှိတယ်ပေါ့နော်အဲ့ဒါလေးပုံမှာအဲပြည်သူတွေကခံစားနေရတယ်တချို့ဆိုလင်းများနှစ်ယောက်လုံးပါသွားတယ်နောက်မှကလေး၄ယောက်၅ယောက်လောက်ကြံခဲ့တယ်အဲ့လိုမျိုးတွေရှိတယ်အဲ့ဒါမျိုးတွေပေါ့လူချင်းချမ်းသာပေါ့အကုန်လုံးကိုပေးတင်တယ်လို့တော့ကျွန်တော်တို့ယူဆအကုန်လုံးဆိုတာလူကိုထိခိုက်တဲ့ပြစ်ဒဏ်တွေရပဲလို့ပေါ့အရင်နိုင်ငံတော်ကနေပြီးတော့ချလူချင်းချမ်းသာကိုပေးခဲ့တဲ့ဟာတွေကိုကျွန်တော်ပြန်လေ့လာမယ်ဆိုလို့ရှိရင်လူကိုထိခိုက်တဲ့ပြစ်မှုပြစ်ဒဏ်တွေမပါဘူးပေါ့လူထိခိုက်တဲ့တော့မှအာရမပြုခြင်းနဲ့မရေမှုလို့ဟာမျိုးလူတတ်မှုလို့ဟာမျိုးပေါ့ဒါမျိုးတွေကိုတော့လူချင်းချမ်းသာကိုပေးလိမ့်မရှိဘူးပေါ့ပြစ်ဒဏ်လျှော့လို့မရှိဘူးတော့ဒီနိုင်ငံရေးပြစ်မှုပြစ်ဒဏ်တွေနောက်တစ်ခါမွေးစည်းဝါးနဲ့ပတ်သက်တဲ့ပြစ်မှုပြစ်ဒဏ်တွေအဲ့လိုပြစ်မှုပြစ်ဒဏ်တွေကိုတော့ short လေးရှိတယ်။ဘာလို့လဲဆိုတော့သူတို့နှစ်တည်းတားကြတော့လူတယောက်ကိုကျွန်တော်တို့ထောင်ထဲထည့်ထားကြတော့ဟိုပြင်ဆင်ဖို့အတွက်ထည့်ထားတာပေါ့။နှစ်40လောက်ထည့်ထားမယ်ဆိုလို့ရှိရင်ဒါပြင်ဆင်ဖို့မဖြစ်နိုင်တော့ဘောအောင်ဖြည့်ဆည်းသလိုဖြစ်သွားတယ်။အဲ့ဒီပေါ်မှာနိုင်ငံတော်ကပြစ်ဒဏ်ချပြီးတဲ့အခါကျတော့ပြန် short ကိုလိုတယ်လို့ကျွန်တော်တို့ကယူဆပါတယ်။ဟိုတနင်္ဂနွေလုံးကအကျဉ်းသားတွေအကုန်လုံးပေါ်မှာမျက်မျက်တာတကုတ်နိုင်ငံသားတွေပဲ။ဘာလို့လဲဆိုတော့ပြည်ပနိုင်ငံသားတွေကကျွန်တော်တို့နိုင်ငံကိုလာပြီးတော့ပြစ်မှုတွေကျူးလွန်ခဲ့တာလေးရှိတယ်ပေါ့။ဟိုမှာတရုတ်နိုင်ငံလိုနိုင်ငံမျိုးကိုကျူးလွန်ခဲ့တာလေးရှိတယ်။အဲ့ကျူးလွန်တဲ့ပေါ်မှာအလားနိုင်ငံကြီးချင်းချင်းတောင်မှာသူတို့ကျူးလွန်ခဲ့တဲ့ဟာတွေကိုရှော့ပြီးတော့လွတ်ခဲ့တာလည်းရှိတယ်။ရင်ဆွဲလက်ထက်မှာတော့ဒါဝေဖန်ခံရတာလည်းရှိတယ်။တရက်ထဲနဲ့ပြန်လွတ်ပေးခဲ့တာလည်းရှိတယ်။နိုင်ငံသားတွေနဲ့ပတ်သက်လာရင်အဲ့လိုလွတ်တော့ခုနိုင်ငံသားပေါ်မှာခုနိုင်ငံအရင်မြစ်တွေအရင်ဆုံးရှုံးနေတဲ့ပုံမှာတော့အားလုံးပုံမှာတော့မျက်မျက်တာတာစဉ်းစားတင်တယ်လို့ယူဆပါတယ်။